maksudnya ke Isra. Wasujing kalama di tengah rasimnya di mepi-mepan cianyan tadane uyung tong sui naimbu iwe jak imanya ramyari. Nyasa biasin kui piudo mure pisi leba swan tingan jang si lu limyu shibari. Ainu dengar kemana yang kita ternama priyati pribadi, tadana tahu ni dan saun ni jare tanggal cemerlang itu, suan lure, tengah lure, jauh lure, si lure lu, di ludana di pujar. Waktu tengah lure sore terbawa. Ini pemain solusi tengah no di tengah mah di tengah gol ludan ne cingka ludan ne yuace ludan ne ni tabu mudi bila wasu cima ludan yang wasu tengah lupa tuai. Walakin lo tadi jode cing tengah lo cimat di ting timu ludan tengah jaro. ก็ถึงเด้งานลูกเชิดเนาะแต่ว่าเราพอยินโนที่ก้ายันต่างอะไรมาลูกอัดเด็กเชิงขามาปีสองเอาแต่การกรรมอะไรนั่งลงตัวเองไปหรอกเชนีเชิงขาไล่ลูกดันยาตาไปพี่วิโรปัญสัญญาสิลาเรปิสิอุสาคุ แต่ตอนลงจูซานไปหรอกชาวพิลาเรปิสิอุสารีเดี๋ยวทัพเชียร์ยาลาเรดิปิสิอุสารีกูต้องสวยเลยเนี่ยไอเนี่ยมาสนิทจะต้องสวยปุ่นต้องสวยนี่ปะปัตตะกามะตุตตะมาพิยาเชไม่จ้าดาลีสิปลุกเมียต้องสวยจัดเลยก้ามมังกันเนี่ย พิเศษอะไรก็ต้องอยู่นี่เดียวว่าที่ซีเรนอุตส่าห์ดูพี่มูเย่ไม่เลี้ยงเชิงกูช่างจริงเว้ยเนาะยาลาเดพิเศษอะไรประมาณที่ตายามุเต็มมุเมมมุแต่ไทยเลี้ยงตัวชิจามาคุปไปเนี่ยพิเศษกูยาลาเดพิเศษอุตส่าห์ประมาณตายามุเมมมุ แต่ไม่มุกช่างจริงเว้ยที่ขันจีตอนนั้นมูนัยไม่เลี้ยงจริงสิจักกุเนี่ยยังฮะปูนารูมาเมียโตลูกุพิเศษเลยยังฮะปูนารีสุรุนาลูกันปูกุรีปะพอยโนะปูนามีสอยตาตนาเดมาสุรุลูกันปูกุอะยังฮะตั้งอาทาติกะ ที่ยันต่างอะไรกูมีแต่ลูกพิเศษเจนบาลูกพิเศษมีแต่ลูกพิเศษเจนแต่ถ้าก้มมองมันกันเนี่ยต้องอยู่เจนลูกไปเลยบ่ยูยูนี่สิ่งนั้นชาพุยลูกยาลาเรพิเศษอุษาสุจังลูกยาลาเรพิเศษอุษา กูจะกูด่าต้องบ่เว้ยที่กับพ่อยนัวลูกเล่ากันนี่เลยตุลีพิเศษอะไรชาพุยสุจังเนี่ยสุดเลยตัวว่ากูลูกอัดเจ็งขามาลูกอัดหาดีพิจงบ่สาเหตุเลยพิจงยันเนี่ยวิเหตุเลยพิจงยันเนี่ยนี่เหตุเลยพิจงยันเนี่ยกูจะอุติยาวเท พี่สงฆ์นั่นจะกูพิจารณาเรื่องมีจีเนาะสมัจจตุนติจีนี่แหละพิจารณาปะชาวพุทธศาสนาเนี่ยพิเศษอุตสาหุพิจารณาไม่มีเนี่ยดีกว่ามีบ้างตามเมียจีจงช่วยมิวไม่ช่วยดูกูฉันตาพี่พิจารณาเนี่ยตัวกูที่อยากเทิดด้วยมหัศจรรย์เนี่ยกูเนี่ยเสียสละกุญแจ
ိုတိုင်ဝိုင်ကိုရဲ့မိဘရှိမယ်သားသမီးရှိမယ်ညီကိုမောင်နှမရှိမယ်ရွှေမျိုးသားချင်းရှိမယ်မိတ်ဆွေတွေရှိလိုက်သူတို့အတွက်ကိုပါထဲ့သွင်းစဉ်းစားပြီးတော့သုံးပြုခြင်းသည်ကောင်းမွန်မှန်ကန်တဲ့သုံးပြုခြင်းတော်ဦးဒီပိုင်းတယောက်ဒီပိုင်းငါချမ်းသာရင်ပြီးရောငါပြည့်စုံရင်ပြီးရောကြံတဲ့သူတွေဘလို့နေနေကြံတဲ့သူတွေဘာဖြစ်ဖြစ်ဆိုတော့နှလုံးသွင်းမျိုးကိုဘုရားရှင်ကိုလိုမြတ်ကြီးကမနှက်သက်ဘူးဘိနောကြည့်မယ်ဆိုလို့ရှိရင်ရှားတော့ရှားကြတာပဲဆုတော့ဆုကြတာပဲကြားလေရလာကြတာရှားလာတဲ့ချိန်ခါမှာသုံးဆွဲတဲ့နေသားမတူကြအောင်တချို့ကတယောက်သေးတဲ့ကိုယ့်အတွက်ပဲသုံးသူကကိုမိသားစုအတွက်ပဲသုံးတယ်လို့ကျင်းမြောင်းတဲ့အမြင်ကျင်းမြောင်းတဲ့ယူဆမျိုးဘုရားရှင်ကသဘောမကျကိုမိဘသားမယားရွှေမျိုးမိတ်ဆွေကြီးကျွန်ကြီးကျွန်ဆိုတာကိုယ့်ရဲ့ဝိညာဉ်မှာဆက်ဆံနေတဲ့သူတွေပေါ့ဒါကိုလည်းပဲချမ်းသာပြည့်ဖြူးစီခြင်းတဲ့နံပါတ်1ဘလို့တော့ရမလဲဆိုလို့ရှိရင်ဒါကိုနဲ့ကိုဝန်းကျင်ပေါ့နောက်တစ်ချက်ကရလာတဲ့ပစ္စည်းဥစ္စာရှာဖွေစုဆောင်လို့ရလာတဲ့ပစ္စည်းဥစ္စာတွေသုံးဆွဲတဲ့နေရာမှာဘယ်အတွက်သုံးရသေးလဲဆိုလို့ရှိရင်ယံသူမျိုး၅ပါးယံကဘေးရန်အန္တရာယ်တို့ကိုပိတ်ဆို့တားဆီးခြင်းတဲ့ဘေးရန်အန္တရာယ်တွေကိုပိတ်ဆို့တားဆီးဖို့သုံးတယ်ဆိုလိုတာဒီပစ္စည်းဥစ္စာတွေရဲ့ပစ္စည်းရပစ္စည်းကြောင်းကိုယ့်ရဲ့ဒုက္ခဖြစ်ရဒုက္ခဖြစ်ကြောင်းဒီကယံသူမျိုး၅ပါးပိဏ္ဍပရိသတ်မှာအမြဲတမ်းထိတ်လန့်ကြောက်ရွံ့နေရတဲ့ယံသူမျိုးဘယ်နှပါးပါတယ်တော့ရေမီမေခိုးသူမချစ်မနစ်သက်တော်သူအဲ့ဒီယံသူမျိုး၅ပါးရဲ့ယံကပိတ်ဆို့တားဆီးဖို့ကိုလေကိုပစ္စည်းဥစ္စာကိုသုံးရတယ်ကဲအခုရည်ကြီးတယ်ပေါ့နစ်မြုပ်တယ်ပေါ့ကိုနေတဲ့နေရာကိုအိမ်ကိုချံကိုလေရည်ကြောက်ပစ္စည်းရည်ကြောက်ပစ္စည်းသွားတဲ့အချိန်ခါမှာပြန်လေပြုပြင်ဖို့စားထိုးဖို့တော့အိမ်ဆိုလည်းပြန်ဆောက်အောင်မယ်လက်ကွင်းဆိုလည်းပြန်ပြင်ရမယ်နေမြုပ်ဆုံးရှုံးသွားတာတွေကိုပြန်ပြီးတော့ကောင်းအောင်မော့အောင်လုပ်ကင်ဆောင်ရွက်ရမယ်အဲ့ဒီအချိန်ခါမျိုးမှာဘာကိုပြန်သုံးရကိုပိုင်ဆိုင်တဲ့ပစ္စည်းဥစ္စာဒါနဲ့ပြန်ပြီးတော့တီဘင်းရံကိုဓာစီမိလောင်သွားတယ်အိမ်မီလောင်နေဆိုင်မီလောင်နေအသုံးပြုနေတဲ့ပစ္စည်းဥစ္စာတွေမီလောင်သွားတယ်။ကဲဒါမရှိလို့မဖြစ်ဘူး။အိမ်မီလောင်ရင်အိမ်ပြန်ဆောက်အောင်ဆိုင်မီလောင်ရင်ဆိုင်ပြန်ဆောက်အောင်မီလောင်ပစ္စည်းလို့ဆုံးရှုံးသွားတဲ့ပစ္စည်းဥစ္စာတွေကိုတော့ပြန်လဲစားထိုးနိုင်ဖို့အတွက်ကိုရှာဖွေစုဆောင်ထားတဲ့ပစ္စည်းဥစ္စာတွေနဲ့သုံးရတယ်။လိုတော့လိုနေတာပဲဘုန်းကြီးတို့မှာရန်သူမျိုး၅ပါးရှိတော့ရန်သူမျိုး၅ပါးအတွက်ကာထာယန္တာစောက်လျှောက်ဖို့ထားတာတွေမရှိဘူးလားရေမီမေခိုးသူမချစ်မနစ်သက်တော်သူဒီရန်သူမျိုး၅ပါးရဲ့ယန်ကကာကွယ်တန်းစီဖို့ကိုလေကုပစ္စည်းဥစ္စာတွေကိုသုံးရတယ်တိချက်ကကိုနဲ့ကိုဝန်းကျင်ကိုဆက်ဆံရတဲ့ပတ်ဝန်းကျင်ကိုချမ်းသာပြည့်ဖြူးစေဖို့သုံးရတယ်နှစ်ကရန်သူမျိုး၅ပါးဘင်းရံပေါ်လာတဲ့ချိန်ခါမှာဒီဘင်းရံအန္တရာယ်တွေကိုစောက်ရှောက်တန်းစီဖို့ကိုလည်းသုံးရတယ်စနစ်တကျသုံးဆွဲဖို့ဘုရားမြတ်စွာတတ္တယအချက်ပြတာကကွေလွန်လီပြီးတဲ့ဘိုးဘွားမိဘနော်ကွေလွန်လီပြီးတဲ့ဘိုးဘွားမိဘတွေကောင်းကျိုးချမ်းသာဖြစ်စေဖို့ပူဇော်ခြင်းချီးမြှောက်ခြင်းကုသိုလ်ပြုပြီးတော့အမျှတန်းပေးဝေခြင်းဒီနေရာဒီမှာလည်းပဲဘုန်းကြီးတို့က
ရလာတဲ့ပစ္စည်းဥစ္စာတွေရှာဖွေရတဲ့ပစ္စည်းဥစ္စာတွေသုံးဖို့မလိုဘူးလားတော့ကြည်ကြည်ပြန့်ပြန့်ကြည့်လို့ရှိရင်ရလာတဲ့ပစ္စည်းဥစ္စာတွေအခုလက်ရှိတခဏဒီလက်တလောလေးသုံးဖို့မဟုတ်ရတဲ့ပစ္စည်းဥစ္စာပေါ်မှာလက်ရှိနေထားဝန်းကျင်ကိုဆက်ဆံရတဲ့လူမှုဝန်းကျင်အဆင်ပြေအောင်အလုံးစိတ်ချမ်းသာကိုချမ်းသာနဲ့ရှိအောင်လဲသုံးရကိုယ့်အတွက်ကြလမ်းမဲ့ဘေးရန်အန္တရာယ်တွေစောက်ရှောက်တားဆီးနိုင်ဖို့လဲသုံးရတယ်လိုအပ်တဲ့ွယ်လွန်လေပြီးတဲ့ဘောဘမိဘရွှေမျိုးသားချင်းတွေကောင်းကျိုးချမ်းသာဖြစ်စေဖို့ကုသိုလ်ကောင်းမှုတွေမျှဝေဖို့ဒါကိုလဲသုံးရတယ်လေးချက်ကသောသောဘုန်းကြီးအရင်ဆုံးပြောခဲ့အလူခံပုဂ္ဂိုလ်တို့မှာမြတ်သောအလှကိုပေးလူဖို့ကိုလည်းသုံးရတယ်မြတ်သောအလှပါလူတော်ကဲစီစဉ်ချမ်းသာတို့နဲ့မိယော့ချင်းကိုရှောင်ကျင်၍တိတ်ချမ်းသာတိတ်ပြည့်စုံလာတဲ့အခါကျလို့ရှိရင်မိသွားတယ်ဘာမိသွားလဲဆိုလို့ရှိရင်မြတ်တဲ့ကုသိုလ်လုပ်ငန်းတွေပြုတ်ဖို့မေ့သွားတယ်ဒီကအဖြစ်ဒီမှာတော့ဒါနနဲ့ဆက်ဆက်တာဆိုတော့မြတ်သောအလူအဲအလူတန်းဖြစ်တဲ့ပြီးလူဖြစ်တဲ့ဆိုတာဘုန်းကြီးတို့ကုသိုလ်ကောင်းမှုပြုတ်ဖို့မေ့လို့လားတတိယလို့လားတတိယလို့လူတာနောက်ခုမြဲတဲ့တတိယဖို့လေအာယုံပြုတ်တယ်ဝါစုကနီးပြီဆိုလို့ရှိရင်ကုသိုလ်ရှင်ကောင်းမှုရှင်တွေကတို့ဝါဆိုသင်္ကန်းတော့လူဦးမှာနော်ပဲကြောင်းလိုက်ပဲကြောင်းလိုက်ပဲတန်ငါပဲတန်ငါလူအပ်ရလူအပ်ရကိုတို့ဝါဆိုသင်္ကန်းလှူရနေကြလှူရအောင်မေလူဖို့ပြင်ဆင်တယ်လူဖို့ကြိုးစားတယ်ကုသိုလ်ကောင်းမှုတွေမေ့တာလားတတိယလားနော်စီးစိမ်ချမ်းသာတွေတိတ်များလာတဲ့အခါဒီစိစိမ်ချမ်းသာရဲ့သဘောကဒီကမ္မကုံအာယုန်ဒီဘက်ကိုဆွေးဆောင်ဘလို့ပြောရင်ကောင်းမယ်ဘယ်သွားရင်ကောင်းမယ်ဘာစားရင်ကောင်းမယ်ဘလို့စိစိမ်ချမ်းသာတွေဒီစိစိမ်ချမ်းသာတွေနဲ့ဘလို့หนีလိုက်ရင်ကောင်းမယ်ဒီဘက်ကိုသာအာယုန်ကရောက်သွားတယ်ဘာမိလဲဆိုလို့ရှိရင်ကုသိုလ်ကောင်းမှုဘက်ကိုမိယော့စီထောင်နဲ့မမေ့မယောဖို့ဘုရားရှင်ကိုရောမြတ်ကြီးကသတိပေးစီစဉ်ကျမ်းသာတွေနဲ့မေ့လျော့မူးယစ်ခြင်းကိုရှောင်ကျင်၍မြတ်သောလူကိုဖြစ်စေရမယ်ဆိုတော့ဘသူတွေကိုပြီးလူရမှာလေတိခန့်ခြင်းကောင်းသောအမှု၌မွေးလျော့ခြင်း၌တည်တဲ့ယဟန်ပုံနာတို့ကိုပြီးလူရမယ်အော်ဇီယာပေါ့ဒီမှာဝိသေသအထူးပြုပြီးတော့ဘုရားရှင်မိတ်လိုက်တဲ့စကားယဟန်ပုံနာတွေမှာဘလို့ယဟန်ပုံနာမျိုးရွေးရတိခန်တဲ့ယဟန်ပုံနာကောင်းသောမှု၌မွေးလျော်တဲ့ယဟန်ပုံနာဘုန်းကြီးဒီတရားခေါ်ပဲလို့ဒီသုတ်တန်ကိုလေ့လာတော့ခါရင်သတိပဋ္ဌာန်မိတဲ့ဒီအချက်လေးသတိပြုမိတို့လူကံပုဂ္ဂိုလ်ဖြစ်တဲ့ယံပုံနာတွေရှိတဲ့ရှိလိုက်တဲ့ခွန်ရင်ငါကိုဒီနေရာမှာမြတ်စွာဘုရားမိတ်သွားတာပဲအလူကံဖြစ်တဲ့ယဟန်ပုံနာတို့မှာဒီသုတ်တန်ရဒီတရားဒေသနာရကြည့်လို့ရှိရင်ဘလို့ခွန်ရင်ငါနှစ်ချက်ရှိရသီးခံခြင်းကောင်းသောမှု၌မွေ့လျော်ခြင်းကောင်းမှုနဲ့မွေ့လျော်ကောင်းမှုတွေနဲ့ပျော်နေတဲ့ပုံကိုယ်တွေကောင်းမှုတွေအမြဲမပြတ်ကြိုးစားနေတဲ့ရဟန်းပုံနာတွေကိုလူရင်မြတ်တော်လူတိခန့်ခြင်းနဲ့ပြည့်စုံတဲ့ယဟန်တန်ခါယဟန်ပုံနာတွေကိုပြီးလူရင်မြတ်တော်လူဆိုကိုယ့်ဘက်ကတက္ကရကမတွေဘက်ကိုပြောပြီးတဲ့အခါကိုယ်တွေဘက်ကပြန်ကြည့်တဲ့အခါဘာလို့အမှားလဲဝိသဘောပေါက်သွားတယ်တိခန့်မယ်ဘလောကနောက်တစ်ချက်ကကောင်းမှု၌မွေးလျော်ရမယ်
တိလက်သိခာမကောင်းမှု၌ဝိလျော့ကဲအဲ့လိုဆိုလို့ရှိရင်အဲ့ဒီအလူကံပုဂ္ဂိုလ်ရဲ့ရည်ချင်းကဘလောက်ထိကောင်းသွားတိခတ်နိုင်တယ်ဆိုတာတော့တိုက်တာပမာဏတော်တော်ကြီးများသွားကုသိုလ်ဖြစ်ဖို့တော်တော်နီးစပ်သွားခန္တီပရမန်တဘောတိတ္တခတိခတ်ဉာဏ်သည်အမျက်ဆုံးကျင့်တိခတ်ဉာဏ်သည်ပါကျင့်ကဲအမျက်ဆုံးကျင့်မြတ်ဆုံးကျင့်သည်တိခဏ်ကြီးဘာကိုတိခဏ်တိခဏ်လဲဆိုတာဘာကိုတိခဏ်ရမလဲဆိုတော့မနှစ်သက်တာသဘောမကျတာကိုတိခဏ်ဒါတကယ်တိခဏ်နေလို့သိစိတ်လိုက်လို့ရှိရင်တော့ဘုန်းကြီးတို့အချမ်းပူရာသီဥတုဒါလည်းတိခဏ်နာပဲမှတ်ချင်ရင်ဒါတွေလည်းမလုပ်ရတာတိခဏ်နာခြုံလိုက်လို့ရှိရင်သီခဏ်နေဆိုတာကသဘောကြတာကိုလေသီခဏ်သဘောမကြတာကိုလေသီခဏ်အဲ့လိုကျေပြန့်သွားတယ်။ဘယ်တော့သီခဏ်နေဆိုလို့ရှိရင်ဘာကိုသီခဏ်တာများတော့မနှစ်သက်တာသဘောမကြတာကိုသီခဏ်တာများတယ်။နှစ်သက်တာသဘောမကြနှစ်သက်တာသဘောကြတာကိုကြတော့သီခဏ်ဖို့တတိမရအောင်ထတိခံကြမဟုတ်ဘူးလို့ထင်တာအမှန်သဘောကြတာကိုလည်းမလုပ်ရဘူးသဘောမကြတာကိုလည်းဒါတည်းရှင်းအောင်ပြောရင်ဒေါသမဖြစ်အောင်လေတိခံလောဘမဖြစ်အောင်လေတိခံတော့လူတန်းလာပြီးလူရှင်ပုဂ္ဂိုလ်တွေကမမေ့မလျော့ကုသိုလ်ကောင်းမှုတွေပြုဖို့ကြိုးစားပန်းစားရှာဖွေစုစားရရှိလာတာတွေကိုလှူဒန်းလာတဲ့အခါမှာဒီလူပွဲပစ္စည်းတွေနဲ့တရားကျင့်နှံပြီးတော့တဏှာလောဘမဖြစ်အောင်လေလောဘကိုဘာလို့ရမလဲသီခာမနှစ်သက်သဘောမကျတာတွေတွေ့လာကြုံလာတဲ့အချိန်ခါမှာလေဒေါသမဖြစ်အောင်ဘာလို့ရကဲအဲ့ဒါလူခံပုဂ္ဂိုလ်ဘက်ကရှိရသီခာညင်ကောင်းသောအမှု၌မွေးလျော့ခြင်းမြတ်သောအလူဖြစ်ဖို့မြတ်တဲ့အလူဒါနတွေဖြစ်အောင်လူတန်းကြရမှာလူရှင်ဘက်ကနော်စေတနာတရားတရားတွေကပြည့်စုံပြီပေါ့ကိုရှာဖွေစုဆောင်တဲ့ခါမှာလည်းစနစ်တကျရှာဖွေစုဆောင်ခဲ့ရလဲရလာကဲလူမယ်လို့လည်းအာယုံပြုတ်တယ်လူလည်းလူတယ်ကိုအလူဒါနဘုန်းကြီးတို့ပရိသတ်ကြီးမြတ်တဲ့အလူပဲဖြစ်ခြင်းမမြတ်တဲ့အလူမဖြစ်ခြင်းเนาะအကျိုးများတဲ့အလူနဲ့အကျိုးမများတဲ့အလူဘယ်လူမျိုးဖြစ်ခြင်းအေးအကျိုးများတဲ့အလူပဲဖြစ်ခြင်းတာတူတူကိုကိုဘလောက်ချမ်းသာချမ်းသာလျှာဖွေရစုဆောင်ရကိုယ်ဥစ္စာကိုပစ္စည်းတော့ကိုနှစ်သက်တာဒီနှစ်သက်မျက်နှုတ်တွေ့တာမှုကိုပေးစွန်းပြီးတော့လူတဲ့ခါမှာကောင်းကျိုးဖြစ်ခြင်းတယ်မြတ်တဲ့အလူဖြစ်ခြင်းတယ်ကဲမြတ်တဲ့အလူဖြစ်ခြင်းရင်အလူကံပုဂ္ဂိုလ်ဘက်ကလည်းကောင်းမှုမှာမွေ့လျော်တဲ့လူကံပုဂ္ဂိုလ်မျိုးကိုရွေးချယ်လူတဲ့ဆိုလိုတာတော့လူကံပုဂ္ဂိုလ်တွေကောင်းမှုပြုသလိုပဲအလူရှင်ပုဂ္ဂိုလ်တွေလည်းကောင်းမှုပြုရအလူရှင်ပုဂ္ဂိုလ်တွေကောင်းမှုပြုနေသလိုပဲအလူကံပုဂ္ဂိုလ်ကလည်းကောင်းမှုပြုရတယ်။တော့အလူကံပုဂ္ဂိုလ်ဘက်ကတာတာထုတ်ထုတ်ထုတ်နေခြင်းသလိုနေမယ်လှုပ်ချင်တာလှုပ်မယ်။ကဲတို့လှုပ်ခံရင်တို့နေရင်အလူကအကျိုးကြီးမလား။ကြီးဘူး။သဘောပေါက်အောင်မှာကနှစ်ဖက်စလုံးသည်ကောင်းမှုနဲ့မွေ့လျော်နေသူတွေဖြစ်ရမယ်။ကောင်းမှုနဲ့မွေ့လျော်တယ်ဆိုတာဘိနကုပါဇောသင်္ကန်းစက္ကလူတန်းနဲ့လူရှင်လေးပေါ့ဒါကုကျောင်းလိုက်တက္ကရာကမတွေနော်သာသနာနဲ့ဆက်ဆက်တဲ့တက္ကရာကမတွေကြီးလိုက်လို့ရှိရင်အားလုံးကကောင်းမှုနဲ့ပျော်နေရတယ်ဘာနဲ့ပျော်ကဲကိုထက်တန်ရာထက်တန်ရာနိုင်ရာနိုင်ရာကောင်းမှုတွေနဲ့ပျော်နေတာကဲကုဒါနနဲ့ပျော်တဲ့သူလည်းရှိ
တိလနဲ့ပျော်တဲ့သူလည်းရှိတယ်ဝါရဲသုံးလတရားကျင့်ကြအားထုတ်နေတဲ့ယောဂီတွေကဘာဝနာနဲ့ပျော်မွေ့နေကြတာလည်းရှိတယ်လူရှင်တွေဘက်ကကြည့်ရင်ကောင်းမှုနဲ့ပျော်လို့ယနေ့ယခုပြုတဲ့ကုသိုလ်မျိုးပြုဖြစ်တယ်တပတ်ကအလူခံပုဂ္ဂိုလ်တွေကလည်းဗာနဲ့ပျော်ရမှာကောင်းမှုနဲ့ပျော်ရမှာဟုတ်ဘူးလူနေလေလို့ဘုန်းကြီးတို့ပြိဿပြအာယုံပြုဒီကြောင်းတိုင်းမှာဝါဆိုဝါကတ်တဲ့စာချစာသင်တရားကျင့်နေတဲ့ယန်းတန်ဃာတွေဒီနေ့ဝါဆိုတန်ဃာယဟန်ငောတမ်ရီယောဘောစာချစာသင်ဘက်ကကြည့်50နဲ့2ပါးရှိတယ်တရားကျင့်တဲ့ယန်းယောဂီတွေကစေပါလောက်ရှိတယ်လူကံပုဂ္ဂိုလ်ကြီးကောင်းမှုနဲ့ပျော်မပျော်ကြည့်စာချစံသင်နေတဲ့သူတွေကလည်းဘုန်းတော်ပြိဿယနေ့စဉ်နေ့တိုင်းဘုရားရှင်ခေါ်ကြတဲ့တရားဓမ္မလေ့လာနေကြသင်ယူနေကြမှတ်သားနေကြဘာနဲ့ပျော်ကောင်းမှုနဲ့ပျော်နေတာတရားကျင့်တဲ့ယဟန်တန်ဃာတွေဘက်ကိုကြည့်လိုက်ဒီနေ့စဉ်နေ့တိုင်းမနေ့၄နိုင်ထားပြီးတော့တရားအထုတ်၉နိုင်၁၀နိုင်ထိတရားလုံးလုံးနေဘာနဲ့ပျော်ကဲဘုရားရှင်မိတ်တဲ့အတိုင်းဆုံးမတိုင်းပေါ့ကောင်းမှုနဲ့ပျော်နေရနှစ်ဦးနှစ်ဖက်စလုံးကကောင်းမှုကိုလိုလားတဲ့ကောင်းမှုကိုရကျင်တဲ့ကောင်းမှုနဲ့မွေးလျော်တယ်ကောင်းမှုကိုပြုလဲပြုနေကြဒါအပြန်လှန်လူကလည်းကောင်းမှုနဲ့နေတယ်သူရှင်ကလည်းကောင်းမှုနဲ့နေတယ်အဲ့ဒီအလူမျိုးကိုဘုရားရှင်ကပါပြောတော့မြတ်သောအလူတဲ့ပါလူကဲမြတ်တဲ့အလူဆိုတာကောင်းမှုကိုခြေခံပြီးတော့မှဖြစ်လာကုသိုလ်လိုချင်လို့လူတယ်လူတွေဆိုတာဘာအတွက်အလူကပုဂ္ဂိုလ်တွေရလဲဘာလို့လို့ကုသိုလ်အလုံးလုပ်နေကြစာချစာသင်ရတယ်ဆိုတာလဲဘုန်းကြီးတို့ပြိဿိုက်တော့သူလည်းမလွယ်ဘူးနေ့စဉ်နေ့တိုင်းစာမမှန်တက်ရစာမမှန်ကျက်ရဒီစာတွေမမေ့မပြတ်အောင်ထိန်းထားဆောင်ထားရွတ်အံ့ထားကောင်းမှုနဲ့မပြောရင်လုံနိုင်မှာမလုံးနိုင်တရားကျင့်တယ်ဆိုတာလည်းပဲဤတတူကဝါဒဲသုံးလအထုတ်မယ်သုံးလလုံးမိုးလင်းမိုးချုပ်ဒီတရားလုံးနဲ့ပဲလုံးရတယ်ဆိုတော့တုံတိုင်းကုသိုလ်ကောင်းမှုမလိုလိုက်လုံးဖို့လွယ်လားကဲဘာနဲ့နေကြကောင်းမှုကုသိုလ်နဲ့နေကြတယ်တနည်းအခုအချိန်ခါမှာကောင်းမှုကုသိုလ်နဲ့နေတဲ့အလူကံပုဂ္ဂိုလ်တွေကိုအလူရှင်တွေကလည်းပဲကောင်းမှုပြုကျင်လို့ကောင်းမှုရကျင်လို့လူနေတာเนาะကုသိုလ်ရကျင်လို့လူတာပါရကျင်ပစ္စည်းဥစ္စာနေပြီးတော့ဘုန်းကြီးတို့ကကုသိုလ်ကောင်းမှုကိုပြန်ရယူတယ်เนาะဒီမှာတိတ်ပြီးတော့သဘာဝကျတဲ့ဘုရားရှင်အဆုံးမပေါ့ရလာတဲ့ပစ္စည်းတွေဘယ်လိုသုံးမလဲเนาะရတဲ့ပစ္စည်းတွေကိုဗုဒ္ဓလိုချသုံးဆွဲနည်းလို့လည်းပဲပြောလို့ရတယ်။ရတဲ့ပစ္စည်းတွေကိုဘယ်လိုသုံးတစ်ချက်ကကိုယ်နဲ့ကိုယ်ပတ်ဝန်းကျင်ချမ်းသာပြည့်ဖြူစေဖို့သုံးဆွဲရမယ်။ကိုယ်မိဘကိုယ်သားမယကိုယ်သားသမီးကိုယ်မိတ်ဆွေကိုယ်တိုင်းဝိုင်းချမ်းသာပြည့်ဖြူဖို့သုံးရမယ်။ကိုယ်တွေ့လာကြုံလာမဲ့ယေမိမင်းကိုယ်သူမချစ်မနှက်သက်တော်သူဆိုရဲရန်သူမျိုး၅ပါးနဲ့တိုက်ဆိုင်တဲ့အချိန်ခါတော့ဒီရန်သူမျိုး၅ပါးရန်ကလွတ်အောင်ရှောင်တိန်ဖို့သုံးဆွေရကြုံလာပြီဆိုတဲ့အချိန်ခါမှာလည်းပဲပြန်လဲအစားထိုးဖြစ်စည်းနိုင်ဖို့တော့အရန်အတားအနေနဲ့သုံးဆွေရမယ်ကွယ်လွန်လိပ်ပြီးတဲ့ဘိုးဘွားမိတ်ဆွေညကိုမောင်နှမရွှေမျိုးသားချင်းတွေကောင်းရန်သူကတိရောက်ဖို့ကောင်းကျိုးချမ်းသာရစေဖို့လေ
ကုသိုလ်ကောင်းမှုတွေပြုဖို့သုံးဆွဲရမယ်။စည်းစိမ်ချမ်းသာခြင်းနဲ့မိလျော့ပောဆမနေဘဲနဲ့ကုသိုလ်နဲ့ပျော်နေတဲ့လူကံပုဂ္ဂိုလ်တွေကိုပြီးလှနိုင်ဖို့သုံးဆွဲရမယ်။ဒါတော့ဘလောက်ကောင်းလဲလို့ကြည့်။အဲ့တော့မှဘုန်းကြီးတို့ရှားနေတာဒီအဓိပ္ပာယ်ရှိသွားတယ်။မရှားတော့ရှားနေကြတာ။မရှားဘူးလား။ရှားနေကြတယ်။ရလဲမရဘူးလားရလဲရတယ်ရလဲရရလဲရရလာတဲ့ပစ္စည်းကိုသုံးတက်ဖို့ကိုဖျားပေးတဲ့အဆုံးမတော့အဲ့ဒီသုံးတဲ့အထဲမှာတစ်ချက်ထည့်သွင်းစဉ်းစားမှတို့ဒီရတဲ့ပစ္စည်းတွေသုံးဆွဲတဲ့နေရာမှာမြတ်သောအလှကိုဖြစ်စေဖို့ဘာဖြစ်စေဖို့အဲ့ဒီအချက်လည်းမပါဘူးလားဒါလည်းမမေ့မလျော့နှလုံးသွင်းရမယ်မြတ်သောလူကိုပြည့်စုံဖို့တင့်တင့်လျော့ပတ်တာတောင်းတယ်ဘယ်နဲ့လူတိုင်းလူတိုင်းလိုချင်ကြတယ်ဆိုတာဘာဒီလဲလို့ကြည့်ပထမအဆုံးလိုချင်တောင်းတကြတာသည်စီးစိမ်ဥစ္စာပဲလူသားမှန်သမျှရကြင်ကြလိုချင်ကြတာသည်စီးစိမ်ဥစ္စာအပ္ပတမအဆုံးလိုချင်တာခြေကလိုအပ်ချက်ကလူတယောက်အတွက်တတ္တဝါတူတယောက်အတွက်စာရေးဝေရေနေရပဒါနာချမ်းသာတာမချမ်းသာတာပြည့်စုံတာမပြည့်စုံတာခဏထားလောလောဆယ်ဆယ်သက်ရှင်ရတ္တိရေးအတွက်စားဖို့လေလိုတယ်ဝတ်ဖို့လေလိုတယ်နေစရာလေလိုတယ်အဲ့ဒီခါမှာဘာတွေတောင်းတာငါ့မှာပစ္စည်းဥစ္စာတွေပြည့်စုံပါစေ။ဒါလူတိုင်းရဲ့အိမ်မက်ငေးစင်တွေကတော့ကလေးတွေသွားမေးကြည့်။ဘသူပဲမေးကြည့်မေးကြည့်လူကြီးတွေမေးကြည့်မေးကြည့်ဘာလို့ကျင်တော့ပစ္စည်းဥစ္စာတွေပြည့်စုံဖို့ပထမဆုံးအချက်နေနဲ့လူကျင်တောင်းတာ။တောင်းတာချင်းတပြို့။နောက်တစ်ခါလူသားတယောက်မှဘာတွေများတောင်းတာစေလဲဆိုလို့ရှိရင်အချမ်းအရန်ကြော်စော။ဥစ္စာပစ္စည်းပြည့်စုံပြီ။စားစရာလည်းရှိပြီဝတ်စရာလည်းရှိပြီနေစရာလည်းရှိတယောက်ထဲနေဖို့ခင်းရင်းတဲ့လောကတော့အိမ်တစ်လုံးမှာကောင်းကောင်းမွန်မွန်ခန်းခန်းနာနာကြီးကြဲအိမ်ကြီးတစ်လုံးစားစရာတွေအပြည့်ထည့်တာဝတ်စရာတွေအပြည့်ထည့်တာသုံးဆောင်တွေပြည့်စုံရှိတယောက်ထဲနေခြင်းလားမနေခြင်းပါလို့ပေါ်ပေါင်းချံရံမလို့ဘူးလားတယောက်တည်းနေပြင်းလိုက်တာလို့ပြောမှာနေနိုင်လားမနေနိုင်ဘူးရွှေမျိုးမိတ်ဆွေတို့နဲ့တကွရွှေမျိုးမိတ်ဆွေဆိုတာလည်းပဲကိုယ့်ရဲ့လူလားချက်တောင်းတာချက်ချံရံကြော်စောချံရံဆိုတာကိုယ်နှမ်းမှာအဲအေးတူပူမြပေါ့ဆင်းရဲတူချမ်းသာတူပေါ့ဒါလို့နေမဲ့သူကောင်းတိုင်းမင်းဆိုးတိုင်းမင်းရှိမဲ့သူမလို့ဘူးလားလို့တယ်တစ်ပါလို့တော့ပစ္စည်းဥစ္စာနှစ်ကချမ်းရံတတ္တယအချက်နေနဲ့ဘုန်းကြီးတို့လူသားများလူချင်းတောင်းတာတာသည်အသက်ရှိခြင်းပါလို့ခြင်းပစ္စည်းလည်းပြည့်စုံတယ်ချမ်းရံလည်းရှိတယ်ပျော်စရာမေတ္တာစုတိုက်မြုံလည်းရှိတယ်ပျော်လည်းပျော်တယ်ဒါပေမဲ့သွေးနဲ့သားနဲ့ခန္ဓာတည်နိုင်တဲ့အခြေအနေတည်စရာအကြောင်းမရှိဘူးလားကတိပျော်ရွှင်နေတဲ့အနေထားပျက်စီးသွားစေတာသည်တည်ခြင်းတရားပဲဘုန်းကြီးတို့အခုဘလောက်ပဲပျော်နေနေဘလောက်ပဲပြည့်စုံလို့ကျင့်တတ်နေနေရတာတဲ့အချိန်နေရတာတဲ့အနေထားပိုင်ဆိုင်နာတဲ့ပိုင်ဆိုင်မှုတွေအားလုံးကိုခွဲခွာပြီးတော့နောက်ဆုံးလက်လွတ်ဆုံးရှုံးပြီးတော့သွားမယ်အချိန်နေတရက်ကရှိကိုရှိတယ်မရှိဘူးလားရှိပါတယ်ဗျာတည်ခြင်းတရားပါတရားတည်ခြင်းတရားပစ္စည်းဥစ္စာတွေပြည့်စုံလေပါဖြစ်ရတရားမှာချမ်းရံကြော်စောတွေရှိလေတရားအဲ့တော့
တည်သွားပြီဆိုလို့ရှိရင်ဒီပစ္စည်းဥစ္စာတွေပြည့်စုံတာဒီကိုအတွက်ဘာအဓိပ္ပာယ်မရှိတော့ကိုနဲ့ဆိုင်လဲမဆိုင်တော့ပိုင်လဲမပိုင်တော့နောက်ချစ်စရာခင်စရာကောင်းတဲ့မိသားစုအတိုင်းဝိုင်းတိုက်မြုံမခွဲခြင်းမကွာခြင်းမှုဆိုတဲ့ဒီအတိုင်းဝန်းအတိုင်းမြုံနဲ့တည်ခြင်းတရားရောက်လာတဲ့အခါကျတော့ဘုန်းကြီးတို့ပြိတ္တယတိပြတ်ကိုဖြတ်ချလိုက်အဲ့ဒီအဖြစ်မျိုးလဲမကြုံခြင်းမကြုံကျင်တဲ့အတွက်ကြောင့်မို့လို့လူတွေမှာဗာဆန္ဒရှိတယ်အသက်ရှည်ကျင်တယ်ဘာဖြစ်ချက်အသက်မရှည်ကျင်တဲ့သူရှိလားအသက်မရှည်ကျင်တဲ့သူမရှိဘူးကလေးမင်းမေးလူကြီးမင်းမေးမသိကျင်ဘူးတော့ဘလောက်ပဲယောဂဝိညာဉ်တွေဖြစ်စည်းနှိမ့်ဆက်နေပါစေဆင်းရဲဒုက္ခတွေရောက်နေပါစေတည်တော့မသိကျင်ဘူးဒီဘဝမှာဘယ်တော့ခက်ခဲကြမ်းတမ်းပင်ပန်းနေပါစေ။တော့ဒီချင်းနေဆွလွတ်ပြီးတော့တည်မလားဆိုလို့ရှိရင်ကြရတယ်ဒီလိုလေးနေရတာပဲကျင့်တတ်တယ်ဆိုပြီးတော့နေမှာအသက်ရှင်ညင်တယ်။တော့ရတဲ့ဘဝကိုမမောတွေ့တာမှုဘယ်တော့အာကြီးလေကြည်ဆင်းရဲသည်ဖြစ်စေချမ်းသာသည်ဖြစ်စေအသက်ရှင်ညင်အသက်ရှည်ကျင်တယ်လူချင်းတောင်းတမှုတွေဘုန်းကြီးတို့ပြန်ကြည့်လိုက်တော့တက်ကပါတော့ပစ္စည်းဥစ္စာနှစ်ကချမ်းရံသုံးကသက်ရှိခြင်းနောက်တစ်ချက်ကဒီဘဝမှာဒီလိုပြည့်စုံချမ်းသာစွာနဲ့တက်တော့တက်သာစိတ်ချမ်းသာစွာနဲ့နေရတဲ့အပြင်တည်လွန်ပြီးတဲ့အချိန်ခါမှာကောင်းရာသူကတိကိုရောက်ချင်တယ်တည်ပြီးရင်တိပိကောင်းရာသုကတိရောက်ခြင်းလေဘုရားယုံကြည်တယ်။ဟိုင်းတော်ဗုဒ္ဓဘာသာဝင်တွေကနောင်ဘုရားဆိုတာယုံကြည်တယ်လက်ခံတယ်။ယုံကြည်လက်ခံတော့ခုဘုရားမှာဒီချင်းနေတော့ဒီလိုနေထားကောင်းနေတဲ့နေရသလိုနောက်ဘုရားကြာရင်လေဒီချင်းနေဒီအစ်စ်တန်းတက်ကိုကြာတော့မကြခြင်းဖြစ်နိုင်လို့ရှိရင်ဒီထက်တော့မြင့်ခြင်းတယ်။အဲ့တော့ကောင်းရာသုကတိကိုရောက်ချင်တယ်လူချင်းတောင်းတမှုခြုံကြည့်လိုက်ဒီလေးမျိုးတကယ်ကြည့်ရင်ဘုန်းကြီးတို့လူသားတွေရဲ့လိုအပ်ချက်ကဒီလေးမျိုးပဲစီစိဥစ္စာပြည့်စုံဖို့ချမ်းရံကြော်စောပြည့်စုံဖို့သက်ရှိကျမ်းမာဖို့ဟောင်းရသူကတိရောက်ဖို့အဲ့ဒီလိုအနေထားတွေရဖို့အတွက်ကိုဘလို့များနေထိုင်ရမလဲဘယ်လိုပုံစံနဲ့များရှာဖွေရမလဲတရားသဖြင့်ဖျားဆုံးမနဲ့ညီဘာများဖြစ်ရမလဲလို့ဘုန်းကြီးတို့ဒီသုတ္တံမှာဆက်ကြည့်လိုက်တဲ့အခါလေးချက်တွေ့เนาะလူအင်္ဆန္ဒတွေပြည့်စုံဖို့အတွက်ကိုရှိရမယ်ဖြစ်ရမယ်အချက်လေးချက်တက်ကတတာတက်ကပါယန္နာသုံးပါးကိုယုံကြည်မြန်နိုးတမိုးထားတယ်ဘုရားတရားတန်ခါယန္နာမြတ်သုံးပါးကိုယုံကြည်တယ်မြန်နိုးတယ်တမိုးထားတယ်ကဲအဲ့ဒါတရားပဲဒီတရားအခြေခံမှယန္နာသုံးပါးယုံကြည်မှုပါမှကောင်းမှုနဲ့ပျော်နိုင်တော့ကောင်းမှုနဲ့ပျော်သူတယောက်ဖြစ်ဖို့အတွက်ဘုန်းကြီးတို့ကြည်လိုက်အဓိကအခြေခံကယန္တာသုံးပါးယုံကြည်မှုကပဒါနပဲဖရာတရားတန်ခါယန္တာသုံးပါးယုံကြည်မှုအားနေရင်ကောင်းမှုအားနေမယ်ယုံကြည်မှုတထာအားကောင်းရင်ကောင်းမှုအားကောင်းတယ်အဲကောင်းမှုဆိုတာဒါနသီလဘာဝနာဒီဒါနသီလဘာဝနာတွေဖြစ်လာဖို့အတွက်ယုံကြည်မှုတရားကပန့်ဖို့တယ်လူနိုင်ဖို့ဝါစုသင်္ကန်းလူကြမယ်ဆိုပြီးတော့လူနိုင်ဖို့ဘုန်းကြီးတို့လူရှင်တွေကိုဘုသူကပန့်ဖို့တရားပန့်ဖို့တယ်ကြည်ညိုလို့ယုံကြည်လို့ယုတ်သေးလို့လေးစားလို့ကုသိုလ်ပြုနေကြကောင်းမှုပြုနေကြတယ်စာချစာသင်နေတဲ့တန်ခါတော်ရှင်မြတ်တွေတရားကျင့်နေတဲ့တန်ခါတော်ရှင်မြတ်တွေကြည်ညိုတယ်လေးစားတယ်တံပိုးထားတယ်အ
အဲ့ဒီတဏ္ဍနဲ့လူတွေကတိလာစောက်တယ်တိလာစောက်တယ်ဆိုတာလည်းပဲတဏ္ဍရှိမှစောက်တယ်တဏ္ဍမရှိရင်မစောက်နိုင်တော့ဥပ္ပစောက်တယ်ဆိုတာလည်းဒီလိုပဲဘာရှိမှစောက်တဏ္ဍရှိမှလုံနိုင်တဏ္ဍမရှိရင်အမနေနိုင်ဘူးစားတယ်အလုံးများတယ်ကိစ္စများတယ်မအားလို့တဏ္ဍအားနေတရအားကောင်းတဲ့သူကဒီအလုပ်ကိုလုပ်ရမယ်ဆိုတဲ့အခါမှာမဖြစ်မနေကိုလုပ်မယ်ကြိုးစားမယ်ဆိုတဲ့စိတ်မျိုးရအောင်အထုတ်ခြင်းတဲ့စိတ်ကုသိုလ်တွေဖြစ်အောင်လုပ်ကင်ခြင်းတဲ့စိတ်ဒီတရတရားတရားပဲသီလဖြစ်စေတာလေတရားတရားလာကျင့်တဲ့ယောဂီတွေဒီနေ့ဘုန်းကြီးဝါတွင်သုံးလလုံးဖွင့်တာရင့်ရင်ကဟိုးစနှစ်တည်းတုန်းကသုံးလလုံးဖွင့်ပြည့်ပြီးခဲ့တဲ့နှစ်နှစ်လောက်ပေါ့ဟိုခီးများနေတာ ਨੇ တော့မိုးရင်ကာလဒီပြည်တွင်းတရားပွဲတွေတရားစခန်းတွေနေတဲ့အခြေကိုပြပသွားပြည့်ဟိုမှာတလနှစ်လချိန်ပေးရတော့ပြန်ရောက်ရင်ဒုတိယဝါဟောကောင်လာပြည့်လောက်မှအမိပြန်ပြီးတော့ဝါဆူပြစ်တယ်အဲ့တော့တလျော့သွားတယ်ဘာလဲသုံးလမဖြစ်မပြစ်ဘူးတော့မနေ့ကဟောကြီးထင်ပါတယ်တလလားမသိဘာကောင်လာပြည့်ရနေတော်တလင်းလာပြည့်တလောက်ပဲလုံနိုင်တော့မဖြစ်ပါဘူးလို့တဒတရားရှိတဲ့ယောဂီတွေတရားလိုလားတဲ့ယောဂီတွေအခုဘာလဲသုံးလဖြစ်စေခြင်းတဲ့ယောဂီတွေအတွက်ဖြည့်စည်းအောင်မပဲလို့ဒီနေ့ဘုန်းကြီးတပိပတ်လုပ်ငန်းပြပတ်ခီးစဉ်တွေတော်တော်လျှော့လိုက်ဝါဇုလပြည့်အမိတော့လပြည့်နေ့မနေ့နှစ်နာရီမှပြန်ရောက်ပါတယ်နဲ့ဝါဇုလပြည့်ကနေတတင်းကျော်လပြည့်ဘယ်နဲ့လားအာရပါညင်နိုင်အောင်ပေါ့အာရပါညင်မဲ့ယောဂီတွေတယောက်တော့ကတရ80 200လောက်ရှိဒီလောက်လာနိုင်တယ်ကြင့်နိုင်တယ်ဆိုတာဒီပါရှိလို့ကဲဒါမရှိရင်ဒီလိုတွေကျောင်းမှာလာပြီးတော့တပတ်နေပါ10ရက်နေပါနေခိုင်းလို့ရအောင်ဟောမရအောင်တပတ်10ရက်မရတော့တစ်ရက်လောက်လာနေပါဆိုရောနာတော်မှတို့ပြုံးနေ။တော့ဘာမရှိလို့ဘုရင်ပြောပါကွက်ကိုပြောတာ။တော့တရားရှိမှလုံနိုင်တဲ့အနေထားကုသိုလ်ကောင်းမှုတွေပြုနိုင်တယ်ဆိုတာဘာရှိမှတရားပြတ်သွားရင်မလုံနိုင်တရားအာရော့သွားတာနဲ့ကိုအာတင်းပြီးတော့ပြုနေတဲ့ကုသိုလ်ကောင်းမှုတွေရော့သွားတယ်ဒါမှရှိတဲ့အခါစောစောအိယာထားပြီးတော့ဖျက်ရှိခိုးမယ်မရှိခိုးပြစ်အညာအိယာဝင်ပင်ပန်းနေပြီမလုပ်ပြတ်တော့အเจ้าမျိုးမျိုးပြရှောင်လွှဲလာတယ်ဆိုတာဒီဘာနေသွားဒီအဲ့ဒီတရားအလွတ်တမိုးကြီးတဲ့တရားကိုထိန်းထားတရားကိုတိုးပွားစေရတရားမလျော့ဘယ်လောက်ထိဒီတရားကကိုအကျိုးစီးပွားဖြစ်စေတယ်လဲဆိုစောစောကပြောခဲ့တဲ့လူကျင်တောင်းတမှုတွေတော့လေးမျိုးသောလူကျင်တောင်းတမှုပစ္စည်းဥစ္စာနဲ့ပြည်စုံခြင်းချမ်းရံနဲ့ပြည်စုံခြင်းသက်ရှိခြင်းကောင်းရာသုကတိရောက်ရခြင်းဆိုတဲ့လူအင်ဆန္ဒတွေဖြစ်ပြီးမှတရားဘယ်သူဖြစ်ပြီးတရားဖြစ်ရင်မြတ်တဲ့ကုသိုလ်ဖြစ်ဖို့โอเคยดุติยะตะเฉ็ดผิดซี้ยะมาติตีละบ่ผิดอ่ะผิดครับมะก้าวหมู่โกช่องจินล้วยตีละเนปิสงญ์ตุตะตะจินซะเดมะก้าวหมู่โกช่องจินดิตะตีละโซราพ่อยนออมันเปียวเองมะก้าวหมู่โกบ่าเลุไลตาแกตุตะตะเป็ดจินช่องเดตุซาကိုယူခြင်းရှောင်းတယ်သူတော်ဘာသားမြတ်ပြမကြည့်လို့ညင်ရှောင်းတယ်ဘုသားစကားပြောကြခြင်း
တရက်သေးစားတောက်စားခြင်းမကောင်းမှုကိုရှောင်တယ်ပါရှောင်ကောင်းမှုဖြစ်ခြင်းသူသည်အနည်းဆုံးမကောင်းမှုကိုရှောင်မရှောင်မင်းနဲ့တော့ရမရှောင်မင်းနဲ့မရတဖက်ကဘုန်းကြီးတို့ကုသိုလ်ကောင်းမှုရဲ့သဘောကပြုနေရတာလုပ်နေရတာရှိသလိုရှောင်ရတာလည်းရှိတယ်ဒါနကလူတဲ့လူနေပြီးတော့လူနေကုသိုလ်ရတာပဲဆိုပြီးတော့သီလဘက်ကအာနေလေသူ့အတွက်ကကောင်းမှုမပြည့်စုံသူ့အတွက်မပြည့်စုံသေးဘူးခဏခဏဘုန်းကြီးရှင်းပြတယ်ဒါနနဲ့သီလဒါနပြုသင့်တာကိုပြုခြင်းပြုသင့်တာပြုတာဒါနမပြုသင့်တာကိုရှောင်ကျင်တာကသီလကဲလူတယောက်မှလှုပ်သင့်တာကိုလှုပ်ဖို့လေလိုသလိုမလှုပ်သင့်တာကိုရှောင်ဖို့လေလိုလားအဲ့ဒါလူကြီးလူကောင်းတယောက်ရဲ့အရေးချင်းသူတော်ကောင်းတယောက်ရဲ့ဂုံအင်ကအများကြီးမစစ်နဲ့ဒီဒါလေးနဲ့ပဲကြည့်လိုက်ကဲသူလူကြီးလူကောင်းတကယ်သူတော်ကောင်းဟုတ်မို့ဆိုတာလှုပ်တင်တာကိုလှုပ်လားမလှုပ်လားကြည့်ရမလှုပ်တင်တာကိုရှောင်လားမရှောင်လားလို့ကြည့်ရလှုပ်တင်တာတော့လှုပ်တယ်မလှုပ်တင်တာမရှောင်ရင်ဟာမကြသေးဘူးမလုတ်တဲ့နာကိုတော့ရှောင်ပါတယ်လုတ်တဲ့နာကိုမလုတ်ရင်လည်းမပြည့်စုံသေးတကယ်ပြည့်စုံတဲ့လူကောင်းတယောက်လူတော်တယောက်လူကြီးလူကောင်းတယောက်ဖြစ်ဖို့ဆိုလို့ရှိရင်လုတ်တဲ့နာလည်းလောရမယ်ရှောင်တဲ့နာလည်းအဲ့ရှောင်တဲ့နေဆိုတာဘာလို့တီလတီလသည်ရှောင်ကျင်တဲ့နာကိုရှောင်လိုက်တာဘုရားဘုန်းကြီးတို့လူသားတွေအတွက်တင်းတင်းကြပ်ကြပ်ရှောင်ကျင်မှုအများကြီးမပြောတိကထားပြီးတော့ရှောင်ကျင်ရမှာ၅ပါးသီလပဲဘယ်နှပါး၅ပါးသီလပဲကျန်တာတွေမရှောင်နိုင်ရင်ဒီ၅မျိုးကိုတော့မဖြစ်မနေကိုရှောင်ရရှောင်ကျင်တဲ့အချိန်ရှောင်မယ်မရှောင်ကျင်တဲ့အချိန်မရှောင်ဒါမဟုတ်သေးဘူးတကယ်ဘုရားစကားယုံကြည်တဲ့တရားတရားရှိတရားတော်ကိုလည်းလေးစားတယ်သံဃာတော်ရှင်မြတ်တွေကိုလည်းလေးစားတယ်ယုံကြည်တယ်ဆိုတဲ့သူသည်ဒီငါးမျိုးကိုမဖြစ်မနေကိုရှောင်ရမယ်သူတက်တက်ချင်းသူစားကိုယူချင်းသူတော်ဘာသားမယာပြမချင်းလိညာစကားပြောကြချင်းအယက်သေးစားမှုရစ်စေဝါတောက်သုံးချင်းဘာလို့ရမှာကဲအဲ့လိုရှောင်လိုက်လို့ရှိရင်ရှောင်နိုင်တဲ့သူသည်လူတော်လူကောင်းပဲသူဘက်ကလူတော်လူကောင်းရဲ့ဂုံအင်္ဂါတွေနဲ့ပြည့်စုံရင်သူလူတဲ့လူကမြတ်တဲ့လူဖြစ်မှာလူကျင်တာတွေပြည့်စုံဖို့လေးမျိုးတတသီလနောက်တစ်ချက်ထပ်တိုးပြီးတော့မှတ်လိုက်စာကပေကံစွန့်ကြဲခြင်းပေးကန်းစွန့်ကြဲခြင်းကိုဘုရားရှင်နည်းနည်းလေးချဲ့ပြီးတော့မိတ်တယ်ဝန်တိုသောစိတ်ကင်းသည့်ဖြစ်၍ဝန်တိုခြင်းကင်းသောစိတ်ဖြင့်အိမ်တော်ကိုစီမံအုပ်ချုပ်တယ်ဒါကိုမိသားစုကိုအိမ်တော်မှာဘလို့စိတ်မျိုးနဲ့အုပ်ချုပ်ရဝန်တိုခြင်းကင်းသောစိတ်လူတန်းမှုခွဲခြမ်းဝေဖန်ပေးကမ်းမှု၌မွေလျော်တယ်နှစ်ချက်စာကဆိုတာဒီပေးကမ်းလူတန်းခွဲခြမ်းဝေဖန်ခြင်းပေးကမ်းခြင်းလူတန်းခြင်းခွဲခြမ်းခြင်းဝေဖန်ခြင်းကိုတားဆီးနေတာဝန်တိုခြင်းအဲ့တော့ဘလုတ်နေရဝန်တိုခြင်းကင်းရစာကဖြစ်လာဖို့မစ္စရိယကင်းရနှမျောတွန့်တို့ဝန်တိုခြင်းဆိုတဲ့စိတ်ကိုတတ်နိုင်သမျှပေဖြောက်ရတယ်ကဲအဲ့လိုပေဖြောက်တယ်ပြီးဖို့ကမ်းဖို့လှူဖို့တန်းဖို့
အမြဲတမ်းအာယုံပြုပြီးတော့ကြိုးစားနေတဲ့သူသည်ဆာကနဲ့ပြည့်စုံတယ်ပေကံစွန့်ကျဲခြင်းနဲ့ပြည့်စုံတယ်ကြပြီးနိုင်ဖို့စွန့်နိုင်ဖို့ခွဲခြားဝေဖန်ဖို့နှမျောနေမရလွယ်ပြောလို့ရှိရင်နှမျောနေလို့မရဘူးဘယ်တော့မှသူတို့ကိုပေါ့ကိုစားကိုပစ္စည်းနှမျောတဲ့စိတ်တွန့်လို့တဲ့စိတ်မရှိဘူးလားနှမျောတယ်ဆိုတာကို့အတွက်ပေါ့ကိုပဲသုံးညင်အဲကိုမရှိရင်ခက်မယ်တချို့မလူနိုင်ဘာလို့မလူနိုင်ကိုအခက်ခဲရှိတဲ့အခါကိုလိုအပ်တဲ့အချိန်ခါမှာမပြည့်စုံရင်ခက်မယ်အဲနောက်အသက်ကြီးတဲ့အချိန်ခါမှာသုံးစရာမရှိခက်ယောဂဝေဒနာတွေဖြစ်ပေါ်တဲ့အချိန်ခါမှာကိုယ်စီရမရှိရင်ခက်မယ်။ဘာစိတ်လဲဆိုလို့ရှိရင်နှမျောတွန့်တို့တဲ့စိတ်ဒီနှမျောတွန့်တို့တဲ့စိတ်ကိုကင်းရှင်းအောင်ကြိုးစားပြီးတော့ပေးကံခြင်းခွဲခြမ်းခြင်းဝေဖန်ခြင်းနဲ့မွေးလျော်တာသည်ဇာကတော့ရှိရမှာတော့နေထိုင်ရမယ့်ဘဝပုံစံဘုရားလိုချင်နေထိုင်ရမယ့်ဘဝပုံစံမှာလူကျင်နာတွေအားလုံးဖြစ်ဖို့မြတ်တဲ့အလူဒါနာတွေဖြစ်ဖို့ကောင်းဆုံးသောဘဝတစ်ခုကိုတည်ဆောက်နိုင်ဖို့ဆိုရင်ရှိတဲ့ရှိလိုက်တာသည်တရားတီလာစာကနောက်တစ်ချက်ကပညာနောက်တစ်ချက်ကပါပညာမပြုသင့်တာတွေမပြုမိအောင်မပြုသင့်တာတွေမပြုမိအောင်မလုတ်တင်တာတွေမပြုတ်တင်တာတွေဒါတွေကိုမပြုတ်မိအောင်နားလေရဒါမလုတ်တင်တာဒါလုတ်တင်တာဒါပြုတ်တင်ပြုတ်တင်တာကိုပြုတ်ပြစ်အောင်တော့ဘုန်းတော်မှာအမှန်ကြည့်မလုတ်တင်တာနဲ့လုတ်တင်တာလို့နှစ်မျိုးခွဲကြည့်မလုတ်တင်တာလေရှိတယ်လုတ်တင်တာလေရှိတယ်မလုတ်တင်တာတွေမလုတ်ဖြစ်အောင်ဘာလို့တော့ပညာလို့တယ်သိရမယ်ဒါမလုတ်တင်ဒါလုတ်တင်လုတ်တင်တာကိုလုတ်ဖြစ်အောင်လဲပဲသိနာလေတဲ့ပညာမလို့ဘူးလားကပညာဆိုတာဒါပဲကောင်းမကောင်းသိမသိတော်မတော်မှန်မမှန်နှိုင်းချိန်ဝေပန်စီစစ်နိုင်တဲ့ဆုံးဖြတ်နိုင်တဲ့အသိဉာဏ်ပညာပေါ့တော့ပညာဆိုတာအသိဉာဏ်အသိဉာဏ်ဆိုတာပညာဘာသိရကောင်းမကောင်းသိရမှန်မမှန်သိရသိမသိသိရကုသိုလ်အကုသိုလ်သိရကဲဒီလိုသိတဲ့သိလိုက်တဲ့အသိဉာဏ်တွေပြည့်စုံစွာနဲ့နေရဒီလိုပဲအသက်ရှင်ပြီးတော့ရသမျှပစ္စည်းတွေနဲ့ပျော်နေဖို့မဟုတ်တော့ရှာဖွေဖို့စုဆောင်ဖို့ပြည့်စုံအောင်အားထုတ်ဖို့ကတော့အဲ့ဒီအပိုင်းကဘုန်းကြီးတို့အထူးတိုက်တွန်းပေးစရာညွန်ပြပေးစရာလိုလားဒါမလိုတော့ပြောစရာမလိုတော့အောင်လူတိုင်းလူတိုင်းကဒီလောက်တော့မဖြစ်မနေလို့ဒီအလောက်ကိုလှုပ်ပြီးလို့ရလာတဲ့ပစ္စည်းဥစ္စာတွေကိုဘလို့သုံးမလဲဒါတော့သိဖို့လိုလားရလာတဲ့ပစ္စည်းဥစ္စာတွေကောင်းမကောင်းသိမသိတော်မတော်နားမလဲပဲနဲ့ခွဲခြမ်းဝေဖန်သုံးဆွဲပြန်ရင်လေအလဟတဖြစ်တယ်အကျိုးမမြောင်ပစ္စည်းဥစ္စာရဲ့သဘောကဘုန်းကြီးတို့သုံးတော့သုံးနေတာသုံးနေတာသုံးနေလေသုံးလိုက်ရင်လေကုန်ပါပဲမလိုအပ်တာတွေဖြုံးနှီးလိုက်ရင်လေကုန်ပါပဲရိုးရိုးလေးပဲစဉ်းစားကြည့်လှူလိုက်ရင်လေကုန်တာပဲကုန်တာချင်းတူတူဘလို့ကုန်တာမျိုးကကောင်းဆုံးလေပေါ့ဒါကိုသိရတော့စားသုံးပြစ်လိုက်လို့ကုန်တာမျိုးဖြုံးပြစ်လိုက်လို့ကုန်တာမျိုးအကျိုးမဲ့ချီးနှီးအလုပ်တွေနဲ့ကုန်သွားတာမျိုးခင်ဗျတို့ခေခေရင်ရင်ရှာဖွေတဲ့ရလာတဲ့ဒီပစ္စည်းဥစ္စာတွေကိုဒီလိုဘယ်လိုမှမကုန်စည်ခြင်း
ကိုကိုယ်တိုင်ရဲ့လည်းဘုန်းကြီးတို့အဲ့လိုမျိုးအလားတဖြစ်သွားမယ်ဆိုလို့ရှိရင်ဖြစ်ချင်လားမဖြစ်ချင်ဘူးမဖြစ်ချင်ရင်ဘာလို့อ่ะဘလို့သုံးอ่ะဒီပဋ္ဌကလသုံးမှာဘုရားဟောတာအဓိကဒါပဲဘလို့ရှာမယ်ဘလို့သုံးမယ်ရှာတဲ့အခါမှာတရာသီလစာကပညာဒါအခြေခံပြီးတော့ရှာတရာသီလစာကပညာတွေနဲ့ပြည့်စုံတဲ့သူမှာပစ္စည်းဥစ္စာလည်းပြည့်စုံလားချက်ရံလည်းပြည့်စုံလားတက်ရှိခြင်းကျမ်းမာခြင်းတွေလည်းရလာမယ်ကောင်းရာသုကတိရောက်ဖို့လည်းဖြစ်လာလိမ့်ကဲအဲ့ဒီလိုဖြစ်လာတဲ့အနေထားရလာတဲ့အနေထားမှာတော့ကောင်းဆုံးဖြစ်တဲ့သုံးဆွဲနည်းပေါ့သောသောဘုန်းကြီးပြောခဲ့ရလာတဲ့ပစ္စည်းဥစ္စာတွေကိုစနစ်တကျသုံးဆွဲဖို့ဆိုရင်ကိုနဲ့ကို့မိသားစုတိုက်ဝန်တိုက်မျိုးမိဘရွှေမျိုးသားချင်းညီကိုမောင်နှမမိတ်ဆွေကြီးတွက်တွေလည်းသုံးရမယ်ချမ်းသာဖို့ပြည့်ဖြူဖို့လိုအပ်တာတွေထောက်ပံ့ရမယ်ကူညီရမယ်ဖြည့်ဆည်းပေးရမယ်နှဲ့ချက်ကဘေးရန်အန္တရာယ်တွေရန်သူမျိုး၅ပါးတွေတွေ့ကြုံလာတဲ့အချိန်ခါမှာကာကွယ်ဖို့စောင့်ရှောက်ဖို့တားဆီးဖို့ကိုလည်းသုံးရမယ်။၃ကွယ်လွန်သွားတဲ့ရွှေမျိုးမိတ်ဆွေဘိုးဘွားမိဘညီကိုမောင်နှမတွေကောင်းကျိုးချမ်းသာရစေဖို့ကုသိုလ်ပြုအမျှဝေဖို့လည်းသုံးရမယ်။၄မြတ်သောအလှူဖြစ်အောင်လည်းသုံးရမယ်။မြတ်သောလူဖြစ်ဖို့အတွက်လူကံပုဂ္ဂိုလ်မြတ်တဲ့လူကံပုဂ္ဂိုလ်ကောင်းမှုနဲ့ပျော်တဲ့လူကံပုဂ္ဂိုလ်တွေကောင်းမှုပြုနေတဲ့လူကံပုဂ္ဂိုလ်တွေကိုခုလူရှင်တွေကကောင်းမှုတွေဖြစ်အောင်လှူရင်မြတ်တဲ့အလှူကဲခုဝါဇုသင်္ကန်းဆက်ကလူတန်းနေဆိုတဲ့အခါမှာဘုန်းကြီးတို့ဒီဝါဇုသင်္ကန်းလူကံပုဂ္ဂိုလ်တွေကိုလှူလိုက်အလူကံပုဂ္ဂိုလ်တွေလက်ရှိအထုတ်နေတဲ့ပရိယတ္တိပฏิပတ္တိအလုပ်တွေကိုကြင့်ကြံစူးစမ်းအထုတ်နိုင်ပါစေလို့လှူလိုက်ကိုယ့်အတွက်လှူတာလားလူကံပုဂ္ဂိုလ်အတွက်လှူတာလူကံပုဂ္ဂိုလ်အတွက်လှူတာကုသိုလ်ရခြင်းလို့ကောင်းမှုဖြစ်ခြင်းလို့လှူတာဒါပေမဲ့ရည်မှန်းတာနိဗ္ဗာန်သာပစ္စယောဟောတုနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ကောင်းဖြစ်ပါစေ။အဲ့ဒါလေးတော့မမေ့နဲ့ပေါ့။နော်။သွန်သင်္ကန်းကျောင်းစီပစ္စည်းလေးပါလူတဲ့ခါမှာကိုရည်ရွယ်ရည်မှန်းမှသည်နိဗ္ဗာန်ရောက်ကြောင်းထောက်ပံ့ကောင်း။ကျန်တာတွေမျော်လင့်တောင်းတနေစရာမလိုပါဘူး။ကျန်တာတွေကဘုန်းကြီးတို့ပရိသတ်မှာနော်ကိုရဲ့တရာသီလစာကပညာနဲ့ကြိုးစားရှာဖွေအားထုတ်ရင်မရဘူးလား။ရမှာပဲ။ဒါတွေထပ်ပြီးတော့တောင်းနေစရာမလိုကောင်းရသုကတိရောက်ဖို့လေတောင်းနေစရာမလိုကုသိုလ်ကောင်းမှုပြုရင်ကောင်းရသုကတိရောက်ကိုရည်ရွယ်ရည်မှန်းမှနိဗ္ဗာန်ရောက်ကြောင်းတကယ်ကိုရည်မှန်းနှလုံးသွင်းရမှာရည်ရွယ်ထားမှာနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ကောင်းဖြစ်ပါစေနော်ကဲလို့ဆိုလို့ရှိရင်ဒီလူသည်မြတ်သောအလိုဒီလူပစ္စည်းဖြစ်တဲ့သင်္ကန်းသည်မြတ်သောသင်္ကန်းနော်ဒီကုသိုလ်ကောင်းမှုတည်မြတ်တဲ့ကုသိုလ်မဖြစ်လာဘူးလားဖြစ်လာမယ်ရှာတဲ့အပိုင်းကဘိန္နောပရိသတ်တွေတည်သွားပြီရတဲ့နေထားလည်းရှိနေစနစ်တကျသုံးဆွဲဝေဖန်တတ်ဖို့အကျိုးရှိတဲ့သုံးနည်းမျိုးဖြစ်ဖို့မြတ်စွာဘုရားခေါ်ကြတဲ့ဒီတရားဒေသနာနော်ချိန်ခါကာလကြည့်ပြီးတော့ဘုန်းကြီးဒီလောက်နဲ့တဲ့တော်ရည်လို့ဟောကြားပေးပါတယ်အလုံးသောကုသိုလ်ရှင်ကောင်းမှုရှင်များမိမိတို့လူတန်းတဲ့သင်္ကန်းအလှူဒီเจ้าနိုင်မှာကွာဇဝကတည်င်းသုံးကြတဲ့တန်ခါတော်ရှင်မြတ်တွေသုံးဆွဲဖို့ဝေယုံဖို့ချမ်းချမ်းသာသာပြည့်ပြည့်စုံစုံဖြစ်ဖို့လူတန်းတဲ့ကုသိုလ်ကောင်းမှုစုစုသည်နိဗ္ဗာန်ရောက်ကြောင်းကောင်းမြတ်တဲ့ထောက်ပံ့ဖြစ်ပါစေနော်ကုသိုလ်ကောင်းမှုစုစုပြုကြတဲ့ကုသိုလ်ရှင်ကောင်းမှုရှင်များဘေးကင်းရန်ကင်းအန္တရာယ်ကင်း၍ကောင်းကျိုးချမ်းသာမင်္ဂလာဖျားဖျား
ပြည့်စုံပါစေ။မိတို့ရကျင်လိုခြင်းနဲ့ကောင်းမှုစုစုကိုရရှိပြီးတော့ကောင်းကျိုးချမ်းသာဖြာဖြာကိုရရှိပြီးတော့မဉ္ဉံဖုန်ဉ္ဉံနိဗ္ဗာန်ကိုလည်းပဲလင်းမြန်ထုတ်ချောက်ရရောက်နိုင်ကြပါစေကုန်သတည်း။